ပင်တဲ့ဥဆုတဲ့တော်များဆိုင်ကြည့်လို့ရဲ့တူတီရောတမီတော့စာရေးဆရာလေးပေါ့နော်အဲ့ကောင်လေးကနည်းနည်းဆက်စုတယ်သူကကြောက်လဲကြောက်တယ်ဆက်လဲဆက်စုတယ်ဟောရှူရဲဆိုသူ့ဘဝတစ်ခုလုံးကိုတာဝန်ယူမယ်ဆိုရင်အသိစိတ်နဲ့ကျွန်တော်လက်ထပ်ခဲ့တာပါဗျာသူပြောတာတော့သူကမြန်နေသည်ဖြစ်နေတာမြန်နေသည်သူဖြစ်နေတာလေညပြုတ်ပြမရလားဟုတ်ပါအဲလူငယ်တွေဖန်တီးထားတဲ့ဒီစကားဒီအကောင်းဆုံးဖြစ်လာနိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲပြိတ္တအားပေးပါပေါ့နော်နောင်နာမရသေးအောင်ကျွန်တော်တော့အားမခံနဲ့ဝီကမြပင်ချိုးဒီစပနာစင်ဒီကျွန်တော်ကတော့ဒီတပင်တဲ့မြန်နေဒီမှာနေဝင်းကာရီတာနဲ့တရုပ်ဆောင်ထားတယ်အဲ့ဒီမှာစာရေးဆရာလေးပေါ့နော်အဲ့ကောင်လေးကနည်းနည်းဆက်စုတယ်သူကကြောက်လဲကြောက်တယ်ဆက်လဲဆက်စုတယ်အဲအဲ့ဒီလိုမျိုးပေါ့နော်ရီရောရီရတယ်တကယ်စာရေးဆရာ तू อ่ะစာရေးဆရာလည်းဖြစ်တယ်ဆက်လဲဆက်စုတယ်ဆိုတော့ဒီအကြည့်တွေပေါ့နော်အကြည့်တွေဒါကိုဆက်ကဒီမရိုက်ခင်မှာတွေကတည်တည်ချာချာလေးပြောပြတယ် तू အကြည့်တွေကဆက်စုမဲ့အကြည့်တွေပေါ့နော်မျိုးလုံးအိုက်တင်နေရစရိုက်ခံဒီလေတည်တည်ချာချာလေးဒီဒီလုံးဝတင်ပေးတယ်ကိုဆက်ကပေါ့နော်ဟုတ်နင်းတော့ပြင်ဆင်ရတာပေါ့ကြိုတင်ပြီးတော့ကိုဆက်ကတော့အဲဒီစကားရိုက်မယ်ဒီလိုပုံစံမျိုးရိုက်မယ်အဲ့တော့ဘာကားဘာကားတွေကြည့်ထားပါဆိုပြီးတော့ပြောထားရရှိဟုတ်အဲမျိုးလုံးနဲ့တူဆောင်ပါအရင်ကတော့မများဘူးခင်ဗျအဓိကတော့ဘယ်လိုပြောမလဲမျက်လုံးကဒီဆက်စုတဲ့កောင်လေးဆိုတော့ခန္ဓာကိုယ်တက်ဆိုင်မျက်လုံးကပို့ပြီးတော့ဆက်စုတဲ့ဟိုအားသာရယ်ပေါ့เนาะအဲ့ဒါအဲ့ဒါကြောင့်သူကအဓိကထားခိုင်းတာဟုတ်အဲဟုတ်တယ်ဒါကိုဆက်တို့ပဲစီစဉ်တာပေါ့เนาะကိုဆက်တို့ကပို့ပင်မန်းတာပေါ့အဲဒီဇကားမှာပါဝင်ထားတဲ့လူငယ်တွေလူငယ်တွေပေါ့เนาะကိုဆက်ဆိုလဲလူငယ်ပဲအဲဒရိုက်တာတယောက်နေနဲ့ကျွန်တော်တို့ဆိုလဲတက်တိဆာလူငယ်ပဲပေါ့เนาะဆိုတော့အဲလူငယ်တွေဖန်တီးထားတဲ့ဒီဇကားဒီအကောင်းဆုံးဖြစ်လာနိုင်မယ်လို့ကျွန်တော်ယုံကြည်တယ်အဲပြိတ္တအားပေးပါပေါ့နော်နောင်နာမရသေးအောင်ကျွန်တော်တော့အာမခံတယ်ခင်ဗျာအတိုင်းမသိဝမ်းသာတယ်ပဲနော်တော်တော်လေးဒီကျွန်တော်ကဒီစကားကြီးလည်းရွေးလို့လည်းမရဘူးကို့လာကန်းလန့်နဲ့အစ်စ်ဖြစ်နေတဲ့ကို့လာကန်းလန့်နဲ့ကားလေးတွေကိုပဲရိုက်နေရတဲ့အချိန်မှာဒီလိုအောင်မြင်ပြီးသားတပင်တွေများနေသည့်အပိုင်းတွေရိုက်မယ်ဆိုတော့ယုံတော့မယုံဘူးပေါ့နော်ကိုဆက်ကိုအိုင်းလည်းအဲ့လိုမျိုးလာပြောတော့တကယ်ဝမ်းသာတယ်ဟုတ်အဲလုတ်ခွက်နေရာတော်တော်လေးရခဲ့တယ်ဒီမြိုက်ခင်တွေကလည်းကိုဆက်ကဘလို့နေရာမခန်းကန်နာမှာပါဝင်တယ်လုတ်ခွက်တွေဘလောက်ရတယ်အဲဘယ်လိုပြောမလဲကျွန်တော်တို့ကဂုံစရာရေပေါ့နော်အဲကိုဆက်ကတည်တည်ချာလေးပြောပြတယ်ရိုက်နေရင်လည်းကိုဆက်နဲ့ရိုက်ရတာတကယ်ဘယ်လိုပြောပညာအများကြီးရတယ်ပေါ့ဟုတ်ဟုတ်ကို့အတွက်လည်းအနုပညာကျန်လို့လက်ခံပြစ်တယ်ပြီးတော့ဒီသပင်တွေများနေစီဆိုလည်းနံပါတ်1မှာတည်းကကျွန်တော်ကြိုက်တာပေါ့နော်ဆိုတော့နံပါတ်2မှာဆိုတော့ပျော့တယ်လက်ခံတော့ဟာဆိုလည်းအဲ့ဒါအကြောင်းလက်ခံပြစ်သွားတာဟာကိုဆက်နဲ့ကအခက်ခဲအများကြီးတော့မရှိခဲ့ဘူးမရှိခဲ့ဘူးဆိုတော့ကိုဆက်ကအတင်ပြကောင်းတယ်ပြီးတော့ဒရိုက်တာဆိုပေမဲ့ तू ခိုင်းနေတာကိုပဲပြောရမှာ तू ကိုယ်တိုင်တရုပ်ဆောင်ပြရှေ့မှာလေမျက်စိရှေ့မှာလေ तू ဘယ်ခန်းဘယ်ဆင်းမှာဘယ်လိုတရုပ်ဆောင်ရှေ့မှာထွက်ပြီးတော့တရုပ်ဆောင်ပြအဲ့လိုပုံစံမျိုးလိုက်ဆောင်ဆိုတော့အခက်ခဲတွေအများကြီးတော့မရှိခဲ့ဘူးအရန်ပြုတ်ဖို့ကောင်းတဲ့အချိန်ဖြစ်ခဲ့ရပေါ့နော်တပင်တွေများနေသည့်ရိုက်တုံးကဒရိုက်တာကိုယ်တိုင်တရုပ်ဆောင်ရည်နေရပေါ့နော်တခါလေးရတယ်ဘာ तूသူပုံစံနဲ့ဒီမက်ဆင်နီမြတ်တို့ဒီတင်မယ်ဆိုလဲမိမပုံစံနဲ့တေးဥဆောင်ပြရဆိုတော့ရည်နေရခုခုပြီးတော့ပါတယ်သူကတေးဥဆောင်ကနေပြီးတော့ဒရိုက်တာဖြစ်လာတာဆိုတော့ဘယ်နေရာမှာဘာလို့လဲမျက်လုံးကအဲမျက်လုံးပါဝါဘလောက်ဟိုကလို့တယ်ဆိုတာ तू အကုန်ပြောတာဒီဒီဆိုတော့ကြည့်ဖြစ်တယ်ကြည့်ဖြစ်တယ်တပင်တယ်မြတ်နေသည် तू အဲဒီတရေဝင်ဘူးတဲ့ခန်းနေဆိုတော့တကယ်လည်းလုပ်ကြည့်မလွယ်ဘူးလေမလွယ်ဘူးပေါ့နော်ဒီမိမတယောက်ဝင်ဘူးတာအိုက်တင်လောက်ရဆိုတော့တကယ်မလွယ်တဲ့ဥစ္စာပေါ့နော် तू ကြည့်ရနေတော်တော်လေးကျဲပါလေ तू ပြောရတော့ तू မြန်နေသည်ဖြစ်နေတာလေမြန်နေသည် तू ဖြစ်နေတာလေအဲ့လိုဖြစ်နေမြန်နေသည်က तू ဖြစ်နေတာမြန်နေသည်က तू ဖြစ်နေတာလေ तू ပြုတ်ပြမရဘူးပြုတ်ပြမရလားမြန်နေသည် तू ပြုတ်ကျင်မဲ့ तू တို့ဆောင်လို့ရအဲ့လိုဖြစ်နေရတို့ဆောင်ချက်တည်းမှာဘလို့ကြိုက်လဲဆိုတော့ तू အဲ့ဝင်ဘူးတဲ့ခန်းနေဆိုလဲတကယ်မလွယ်ဘူးတခြားမိမတယောက်ရဲ့ characterဝင်လိုက်တာမျိုးပေါ့နော်ပြီးရင် तू အဓိကတရုတ်ဆောင်တာ तू သူ့ရဲ့မျက်နှာအမူအရာနဲ့မဟုတ်ဘူး तू မျက်လုံးမှာစာပေါ်နေရပါနော်ဆိုတော့အရန်ချီကျူဖို့ကောင်းတယ်အဲ့ဒီချက်တွေရတယ်တတောက်နေနေမလွယ်ဘူးမလွယ်ဘူးခင်ဗျာကိုတော့ပေါ့ကျွန်တော်တို့လည်းအခုချိန်ဆိုရင်တော့အတွေ့အကြုံမရှိသေးဘူးစူးစမ်းအောင်ပဲပေါ့နော်အဲ့လိုမျိုးပေါ့တော့ဆိုရောကြားလို့ပြောနေရချက်ချင်းဒီလက်တရားကစားကလက်တရားသချင်းမှာဆိုဟာကိုတော့လည်းအဲ့လိုမျိုးသားကိုလုံးမဆိုကိုတော့
ချိန်မှာကဲလိုက်အောင်လွယ်သေးဘူးမလွယ်သေးဘူးပေါ့နော်ဟာကိုလည်းလေ့ကျင့်အောင်ပါပေါ့အခုပိုကောင်းလာဇလန်တွေဆိုရဒီ table reading တွေရှိလာတယ်ပေါ့နော်အဲ့ဒါတွေကကျွန်တော်တို့လူငယ်တွေအတွက်တော်တော်လေးအဆင်ပြေလာတယ်ပေါ့ဟာ dialogue မှားတာတော့မရှိဘူးအဲပြန်လို့ရရလည်းရှိရခင်ဗျာတခါလေး writer လိုချင်တဲ့အတိုင်းပေါ့နော်အမ်မရတာမျိုးတွေလည်းရှိရပြန်လို့ရမျိုးဟုတ်ရှိရကိုကြောင်းနောက်နေပါမှာမျိုးရှိရဆိုတော့အဲ့ဒီဒီနေ့ရိုက်မယ်ဆိုတဲ့ဆင်းထဲမှာဘာတွေပါလဲပေါ့နော်တခါလေးကျွန်တော်ကပြင်ဆင်တာအဲ့လိုမျိုးတော့ဖြစ်မခံအောင်စိတ်လှုပ်ရှားတယ်သူကန်းလန်းတဲ့အချိန်မှာသူနဲ့ရိုက်ရမှာဆိုတော့ဟုတ်တယ်ဒီနေ့ရရမှာ तू อ่ะဒီဒီဟာကိုရိုက်မယ်ဆိုပြီးတော့ချက်ချင်းမပြော तू surprise လုပ်တာဖုန်းရင်ဆက်တယ်ဘူးတော့ surprise ရှိရဲ့ဘာညာနောက်ထပ်အဆယ်ရဲ့လောက်နေမှာဒီကားမှာပါဝင်ရဆိုတာပြောတာအဲ့တော့ဘလာတာကစိတ်လှုပ်ရှားပါတယ်တွေ့ရဲ့အချိန်မှာပြောစိတ်ပို့ပြီးတော့လှုပ်ရှားတာပေါ့ဟုတ်အာဖြစ်တယ်ကျွန်တော်လည်းဖြစ်တယ်စိတ်လှုပ်ရှားနေရအဲ့နေရငါအစ်တစ်ယောက်နေလဲလှုပ်နိုင်ပါမလားဒါဘောနော်အဲ့ pressure တွေတော့ရှိရဲ့ဒါပေမဲ့ onsen ပေါ်ရောက်တော့တော်တော်လေးအဆင်ပြေသွားကိုဆက်နေဟုတ်အဲကျွန်တော်ယုံကြည်ရဲ့အကောင်းဆုံးလုံနိုင်ခဲ့တယ်ဒါပေမဲ့အဲလိုအပ်ချက်တွေတော့ရှိမှာပေါ့နော်အများကြီးတော့ရှိသေးတယ်ကျွန်တော်ပြင်ဆင်အဲ့ဒီလိုအပ်ချက်တွေကိုနောက်ထပ်ကားရွေးတဲ့ကျွန်တော်ပြင်ဆင်သွားမှာပေါ့ဒါကတော့လေကံပေါ့အမရဲ့ကျွန်တော်ဒါကတော့လေကံပေါ့နော်ပရိသတ်တွေအဲကြိုက်ကြမယ်လို့တော့ယုံကြည်မှုကတော့အဲ့လောက်ထိဟိုကတော့မရှိဘူးပေါ့